ဒေတာအလိုက်ဖော်စီလို့ခေါ်တဲ့လူသိများတဲ့ရေကန်အများစုကိုအပူပိုက်စမ်းရည်တွေများမှာရေဖြစ်သွင်းထားပြီးတော့မြေအောက်ရေကိုဘူမိအပူဖြင့်မျက်နှာပြင်ကိုအတင်းတွန်းပို့နေပါတယ်။လွန်ခဲ့တဲ့နှစ်သက်မောများစွာကဒီဒေတာကပုံမိုဆူဆူခဲ့စေအချိန်ကာလတုန်းကရှေ့ဟောင်းရေလမ်းကြောင်းများစီကနေငါးများကိုဒီကျိုက်ဝန်းစီတို့တည်ဆောင်လာခဲ့ပေးပါတယ်။ရာသီဥတု6 လသည်နဲ့အမျှရေများကျဆင်းသွားပြီးတော့ငါးများကရေကန်တွေစီမှာတီးခြားနေထိုင်လာကြပြီးတော့မျိုးစိတ်အသစ်များစွာအဖြစ်ပြောင်းလဲလာကြပါတယ်။ဒီနေရာမှာငါးမျိုးစိတ်ပေါင်း16မျိုးအထိနေထိုင်ကြပြီးတော့တဝက်သောမျိုးစိတ်များကကမ္ဘာပေါ်မှာရှိတခြားနေရာတွေမှာမတွေ့ရပါဘူး။ဒီတစ်ခုပါဝင်ပေါ့ဆက်ကလေးဒီဆက်ကလေးငါးမကြီးမှာမိသားစုရှိပါတယ်။ပြီးတော့သူမဟာအလွန်တစ္ဆာရှိတဲ့မိခင်ပါ။အနယ်အနှိမ့်များကိုမွေပေးပြီးနောက်သူမဟာသူမရဲ့သားပေါက်လေးများအဆဆိုင်ရန်အတွက်တင်းငယ်တဲ့ပလက်တွန်များကိုဖော်ထုတ်ပေးပါတယ်။ဒါပေမဲ့အကြီးမားဆုံးစိတ်ခုံမှုကသူမရဲ့ကလေးတွေကိုနှုတ်တိုက်ကြွေးဖို့မဟုတ်ပါဘူး။ဒါကသူတို့ကိုကာကွယ်ပေးနေတာပါ။တချို့သောဆက်ကလေးများကတားကောင်များအဖြစ်ပြောင်းလဲလာကြပါတယ်။ဒီကြီးကငယ်လေးထဲမှာပုံခိုဖို့နေရအနှဲငယ်ပဲရှိပါတယ်။မိုးလင်းကနေညအချိန်ထိသူမရဲ့သားသမီးတွေကိုကာကွယ်ပေးနေရပါတယ်။သူမမှာအစာစားဖို့တော့အချိန်မရှိတော့ပဲတနေ့တခြားအားနည်းလာပါပြီ။ဒါပေမဲ့တန်ပါတယ်။သူမရဲ့အကူအညီမပါပဲသူမရဲ့သားပေါက်လေးတွေကဘယ်တော့မှအသက်ရှင်နိုင်မှာမဟုတ်ပါဘူး။သူတို့1 စင်တီမီတာလောက်ရှည်လာတဲ့အခါမှာသူတို့ကိုသူတို့စောက်ရှောက်နိုင်ကြပါပြီ။အဲ့ဒီအချိန်အထိဒီအမေကသူတို့အတွက်အရာရာပေးစားရပါမယ်။ကျေးဇူးသူရောက်စီတန်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်နော်။